ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေဟုတ်အခုမေးခွန်းကိုတော့ပင်လုံစားပေးအမင်းဒေါ်တင်းတင်းတာမေးထားတာပါဟုတ်ပြီဗျာအများကိုစားပြုပေါ့ဟုတ်နှလုံးခုန်မြန်ခြင်းနဲ့တဲ့နှလုံးခုန်နှေးခြင်းအကြောင်းပါဟုတ်ပြီကိုဗစ်ကာလမှာအချို့ကတဲ့နှလုံးခုန်နှုန်း60အောက်ကျဆင်းနေပြီတချို့ကြတော့တရ120ကျော်နေတာတွေကိုတဲ့ Facebook မှာဖတ်နေရပါတယ်ဟုတ်ပါတယ်ဟုတ်ဘာကြောင့်တဲ့နှလုံးခုန်နှေးတာလဲဘလို့တက်လိုအပ်နေတာလဲ ਨੇ တဲ့ဘာကြောင့်နှလုံးခုန်မြန်နေတာလဲဘလို့တက်လိုအပ်နေတယ်လဲပူနေတာလဲသိကြပါတယ်ဖြေချားပေးပါလို့တောင်းခံအပ်ပါတယ်ဟုတ်ပြီမိကုံးကတော့ဖြေချဲ့ချဲ့တော့ကျေမှာပါသူကဒါမိကုံးရှင်အတွင်သိကြတာကကိုဗစ်ကာလမှာနှလုံးခုန်နှုန်းတချို့ကနှုတ်သွားတယ်နှီးသွားတယ်တချို့ကမြန်လာတယ်ကျွတ်60အောင်မဟုတ်ကျွတ်50လောက်တော့ရောက်သွားတတ်တယ်နော်50အောက်ရောက်ပြီဆိုတော့တခုလိုရတော့တာပဲမရတော့ဘူးနော်အဲ့တော့အဲ့လိုမြန်ညင်းနှေးချင်းဆိုတာဘယ်ပုံမှာမူလဲဆိုရင်ကာယကံရှင်ရဲ့လှုပ်ရှားတဲ့ပုံမှာမူတည်တယ်စိတ်ထားပုံမှာမူတည်တယ်စိတ်ကအမြဲတမ်းတောကရှိနေတယ်အမြဲတမ်းကိုလှုပ်မှပြီးမယ်ကိုပါမှပြီးမယ်အဲ့လိုစိတ်တောကကိုယ်ရွေးလှုပ်ရှင်နေအလုတ်ကလည်းမပြတ်လှုပ်နေရဲ့လှုပ်ရှားမှုတိတ်များပြီဆိုရင်အဲနှလုံးခုန်နှုန်းမြန်လာတော့တာပဲတချို့ကလည်းလို့မဟုတ်ဘူးဘသူပါလို့လို့ခိုင်အီအီလေးပဲနေတယ်မသိတယ်လို့လေးနေတယ်မမြင်တယ်လို့လေးနေတယ်နော်ကြောက်ရွံ့လေးလို့ထိုင်နေတယ်လှုပ်ကြစမ်းသူမပတ်သက်တယ်လို့ပဲလောကကြီးအပြေအလူကြောက်လူနေတတ်တယ်အဲ့ပုံစံနှစ်မျိုးဟာအဲ့ဒါဒီနှလုံးခုန်နှုန်းမြန်ညင်းနှေးခြင်းမှမူတည်တယ်ဒါကိုတိုင်ရင်စေးပညာနဲ့ဟပ်ပြောရင်ယောဂတိုင်းမှာကံစိတ်ဥရုအာဟာရအကြောင်း၄မျိုးမှာအခုဆရာကြီးပြောလိုက်တာသူနေနီးထိုင်နီးကံကိုပြောတာဟုတ်ဥရုတပ္ပယကိုကြည့်လို့ရှိရင်ဥရုတပ္ပယတကယ်လို့သူကသူနေတဲ့နေရာအေးလေးအေးတယ်ပံကာလဲဖွင့်ရင်ဖွင့်မယ်အရာကုန်လဲသုံးရင်သုံးမယ်ဆိုရင်အညီနေမှာပဲနေတဲ့နေရာကပူတယ်ဆိုရင်ဘယ်တော့မှညီမနေနိုင်ဘူးတကယ်ပူလာရင်လူကချွေနေနေများထွက်လာပဲအဲ့ချွေထွက်လာတာနဲ့ကိုသူငိမ့်ငိမ့်ထိုင်လို့မရတော့ဘူးနော်ချွေစရဲထားရမယ်ဥမာလေပင်ဆိုလဲလေပင်ကိုယ်စလဲကိုချွေရှိတယ်အဲ့ဒီကိုသူအီဝူအတွက်ရိုက်ကတ်ချင်ကမ်းမယ်အနေထားပြောင်းရင်ပြောင်းရမယ်ဂျိုင်းနေဆိုလဲဂျိုင်းနေကိုရိုက်ကတ်ချင်ခါရမယ်ရှားလို့ကုတ်ချင်ကုတ်ရမယ်အဲ့တော့အကြောင်းကံကိုပြန်ကြည့်ရင်အနေထိုင်နဲ့ယာတိဥရုပေါ်မှာမူတည်ပါတယ်အဲ့တော့အဲ့ဒီဥဒုကိုပြန်ရပါမယ်တိတ်အေးတဲ့ဥဒုဆိုရင်မျှတအောင်ပြင်ပေးပါတိတ်လှုပ်ရှားလို့နေတဲ့လူဆိုလို့ရှိရင်လည်းပဲတချို့ကြလို့ရှိရင်တကယ်ပူလိုက်အငြိမနေနိုင်ဘူးလေအခုအထရေထတော့တော့မလို့လို့အခုပဲစီးသွားတော့မလို့လို့အခုပဲရက်ခတ်ရတော့မလို့လို့အဲ့လိုဖြစ်တတ်တယ်အဲ့ဒါနှစ်ခုကတော့ခုနအပူကြီးနှစ်ခုကိုချင့်ချိန်မှာအစာအာဟာရကိုမျှတအောင်စားပါလို့အဲ့လိုအကြံပေးခြင်းပါတယ်နော်ဖြစ်စစ်တင်ပါတယ်ဆရာကြီးအားလုံးအစာဝအနာကင်းဘုရားရှင်ကြပါစေဗျာ